PSLF TNOA အုပ်ချုပ်ရေးဌာနကဦးဆောင်ပြီးတအံကျလက်ဒေသတွေမှာမိချိတ်မိကက်တွေလိုက်လံတက်ဆင်ပေးနေတဲ့တရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။တအံပြည်နယ်တမန်နယ်စစ်တွေကနတ်ဆန်ခရိုင်မိုင်းငော့မြို့နယ်အတွင်းမှာရှိတဲ့တအံကျေးရွာတွေမှာပလောင်ပြည်နယ်လူမျိုးရစ်တပ်ဦး PSLF TNOA အုပ်ချုပ်ရေးဌာနကဦးဆောင်ပြီးတော့မိချိတ်မိကက်တွေလိုက်လံတက်ဆင်ပေးနေပါတယ်။ဖေဖော်ဝါရီလ16ရက်နေ့ကနေစတင်ပြီးတော့ပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSLF TNOA အုပ်ချုပ်ရေးဌာနနဲ့ရဲမီရဲဖားတွေပူးပေါင်းပြီးလှုပ်ဆောင်ခဲ့တာပါ။ပွင့်လင်းရသည်ရောက်လာပြီဖြစ်တဲ့အတွက်ကြောင့်မီးဘေးအန္တရာယ်ကြိုတင်ကာကွယ်နိုင်ဖို့ကျေးရွာတွင်မီးသတိပေးစာတမ်းပါမီးချိတ်မီးကက်တွေပြုတ်လုပြီးတော့တအားကျေးရွာလိုက်လိုက်လံတက်ဆင်ပေးနေတာဖြစ်ပါတယ်။ PSLF TNOA အုပ်ချုပ်ရေးဌာနအနေနဲ့မိုင်းငော့မြို့နယ်အပြင်နန်းဆန်ကြောင်မဲမိုးကုတ်တီပေါ်မြို့နယ်တွေမှာလည်းမိချိတ်မိကက်တွေတက်ဆင်ပေးနေပြီးတော့ကြံရှိတဲ့မြို့နယ်တွေမှာလည်းထိုနေသူလိုက်လံတက်ဆင်ပေးသွားမှာဖြစ်ပါတယ်။